ယခုအခါရွတ်ဆိုပူဇော်ကြရရမယ့်ဂါထာတော်ကတော့ဂါထာတော်၃ပုဒ်ဖြစ်ပါတယ်။ဒီဂါထာတော်၃ပုဒ်ကိုရွတ်ဆိုပူဇော်တဲ့အခါမှာအဋ္ဌိသင်အားဖြင့်၉ရစ်ဖြစ်စီ၇ရစ်ဖြစ်စီ29ရစ်ဖြစ်စီစသဖြင့်ရွတ်ဆိုပူဇော်ကြရရမှာဖြစ်ပါတယ်။ထို့တဲ့လွန်ွေသရဝရိယထေတံဘာက၃လဖြစ်စီ၁နှစ်ဖြစ်စီ ญาติเป็ญภิเศษยศสูปูโซตวาบากสีบวายีตอละกังยาดุอสินอตันโกตอละกังมิมีอลุชียะโกอะเดฐั้นปิร่อสุต้อมมุปิยะบามะมิมีรุคีตวาเดอคามะละเวยศสูปูโซ่นัยมาเดเมชองมายกุยามะอทุยศสูเตมมาเดยศสูเดอคามะยะระนา3มะเยโกงโกอายงยุปิร่อยงจีซวายศสูปูโซจายามะผิดบาดะ ကာထာတေ so so then, ာ်ဖြစ်ပေါ်လာခြင်းရဲ့အကြောင်းကိုအ ਨੇ ငယ်ရှင်းပြပါမယ်။အချိန်ကမြတ်ဗုဒ္ဓတာဝတိပီဇေတဝန်ကျောင်းမှခင်းရောက်မွေလျောဆံပြောတော်မူနေတဲ့အချိန်ဖြစ်ပါတယ်။မြတ်ဗုဒ္ဓသရဉ်ထုံးတော်မူတဲ့တာဝတိပီနဲ့ယူဇနာ230မန်အားဖြင့်တိယူဇနာကိုရှစ်မိုင်နှုံးနဲ့တွက်ပြီးတော့မန်အားဖြင့်960ကျော်ဝေးတဲ့အရတ်မှာ โกกุฏวัฏฏีภ <s> ีโซราရှိပ <order> ါတ <s> ယ်အဲ့ဒီโกกุฏวัฏฏีภีရှင်มหากัปปีนะมิญ္ญีဟာမြင်းတီတော်၄ဦးကိုဆေလှုပ်ပြီးတော့မြို့တွင်မြို့ပြင်ပတ်ဝန်းကျင်တဝိုက်မှာဘုရားတရားတန်ခาရတနာမြတ်၃ပါးရဲ့တည်င်းကိုနေ့စဉ်နေ့တိုင်းစုံစမ်းခိုင်းတာပါတယ်အဲ့ဒီချိန်မှာมหากัปปีนะมิญ္ญีဟာโลกမှာဘုရားเยรณาเตียเยรณา သင်္ဃာရဏမြပြွန့်ထွန်းပေါ်ပေါတော်မူနေပြီဆိုတဲ့တရင်ကိုကြားပြီးဖြစ်နေပါလေ။သို့တော်လည်းပဲဘေရရမှာရှိတယ်ဆိုတာကိုတိတိကျကျမတိရသေးတဲ့အတွက်စုံစမ်းခိုင်းခြင်းဖြစ်ပါလေ။ဒီနေ့မှတော့မဟာကပ္ပိဏမင်းကြီးဟာအမတ်တောင်ခြံရမ်းပြီးတော့မြင်ကိုစီစီးပြီးဥယျာဉ်တော်ကိုထွက်ခွာလာပါလေ။ဒီချိန်မှာပဲယူဇနာတရား220၊မိုင်အပြည့်960ကျော်ဝေးတဲ့ သာဝတိပီကလာကြတဲ့គងទេ900ကိုၨၨទិរិង្សកាមေးမြန်းတဲ့အခါမှာသာဝတိပီမာဖရယရဏတယယရဏតੰកယရဏဆိုတဲ့ယရဏမြတ်၃ပါးပွင့်ထုံးပေါ်ပေါက်နေပြီဖြစ်တဲ့အကြောင်းကြားသိရပါတယ်ဒီလိုទិរិង្សកងကိုကြားရတဲ့အတွေ့အကြံ၃တွင်းကိုគងទេ900အာချိမြင့်လိုက်ပါတယ်မင်းကြီးနဲ့တော့အမတ်အပေါင်းတထောင်တို့ဟာအချင်းချင်းတိုင်ပင်ပြီးတော့ ရောက်နေတဲ့နေရာကနေမြတ်စွာဘုရားတံကိုစစ်လက်တာရောက်ကယဟံပြုကြဖို့အဆုံးဖြတ်ကြပါတယ်ဒီလိုတူညီတဲ့ဆုံးဖြတ်ချက်တွေနဲ့တိန်တော်မြင်းကိုစီစီးပြီးတော့တာဝတိပီးရတနာမြတ်သုံးစုလို့ရှိရာကိုထွက်လာကြတဲ့အခါလံခိမာအမှတ်မထင်အပရိဇာလို့ခေါ်တဲ့မြတ်တဲ့စင်းကိုတွေ့ကြပါတယ်အဲ့ဒီအပရိဇာမြည့်ရဲ့အကြေဝုံးဟာနှစ်ကအုပ်ကျဲပြီးတော့တကအုပ်နေပါတယ် လေကအုပ်တယုဇနာတယုဇနာကိုရှစ်မိုင်နှုံးနဲ့တွေ့ရင်ငကအုပ်ဆိုတော့လေးမိုင်ကျဲပါတယ်လေးမိုင်ကျဲပြီးတော့နှစ်မိုင်နှစ်တဲ့မြေကြီးတစ်စင်းပေါ့ဒီကမမာကပ္ပိနမင်းကြီးဟာတဖက်ကန်းကိုကူးဖို့လှေလည်းမရှိဖောင်လည်းမရှိသင်္ဘောမတော်လည်းမရှိဖြစ်ကအခက်တွေ့နေရှာပါတယ်အဲဒီလိုအခက်တွေ့နေတဲ့အချိန်နောက်ပြန်ဆုတ်လို့တဲ့ဆန္ဒကလည်းမရှိတာကြောင့်မင်းကြီးဟာအတိတ်ထံပြုတ်လိုက်ပါတယ် Hello အဋ္ဌံမြို့တလဲလို့ဆိုတော့ငါသည်ယရဏမြတ်သုံးပါးကိုယီမှန်း၍ယဟံမြူရန်ထွက်လာသည်ဖြစ်တယ်လောကမားလဲဖရာယရဏတရားယရဏတန်ခါယရဏဆိုရယရဏမြတ်သုံးစုတို့ဟာလဲပဲအထင်ရှားပွင့်တော်မူနေတယ်ဤမှန်သောသစ္စာစကားကြောင့်လကောဤယရဏမြတ်သုံးပါးတို့ဤတကူတေဇောအ ాను ဘော်တော်တို့ကြောင့်ဤအပ္ပရစ္ဆာမြစ်ထဲကရွေရေတို့သည်ရေကဲ့သို့မဖြစ်ပါသိတည်းလို့ ဘုရားကုံကိုအာယုံပြုပြီးတော့ပထမကာထာကိုရွတ်ဆိုပါလေရွတ်ဆိုပူဇော်ပြီးတိနှောင်းမြစ်တထောင်စီးတဲ့အမတ်တထောင်နဲ့အတူဒီမြကြီးကိုကူးတဲ့အခါမှာတိနှောင်းမြစ်နေရမြေပေါ်မှာပြေးရတယ်လို့ပဲရေထဲမှာပြေးသွားကြရပါတယ်တိနှောင်းမြင်းတွေကခွာပြားကိုယ်တောင်မှရေကြီးတဲ့ဘောင်မှဆွဆွချင်းအလင်းမရှိပဲမြစ်တစ်ဖက်ကမ်းကိုချောမောစွာရောက်ရှိသွားကြပါတယ် မဟာကပိဏမင်းကြီး ਨੇ အမတ်တတော်တို့ဟာအပရိစ္ဆာမြတ်ကိုကုကြည့်တော့ခီးစစ်ကြတဲ့အခါလေးမိုင်လောက်ကျဲပြီးတော့နှစ်မိုင်လောက်ညစ်တဲ့နီလာဝါဟီနီလို့ခေါ်တဲ့မြေကြီးတစ်စင်းကိုတွေ့ကြပြန်ပါလေ။မင်းကြီးရမြေကိုဖျက်ကုဖို့လေးမရှိဖောင်းမရှိဖြစ်နေတဲ့အတွေ့ရှင်းဤအတိုင်းပဲအဋိဌာန်မြုပ်ကတရားဂုဏ်တော်ကိုအာယုံမြုပ်ပြီးတော့ဒုတိယမြောက်ဂါထာကိုရွတ်ဆိုပူဇော်ပါလေ။ဂါထာတော်ကိုရွတ်ဆိုပူဇော်ပြီး မြက်ကိုဖြတ်ကူးတဲ့အခါတိနှောမြင့်တွေဟာမြေပြင်မှာပြေးသွားတယ်လို့ပြေးသွားကြရပြီးတော့ခွာများကိုပင်ရေတပေါက်မျှဆူဆူရှင်းမရှိပါပဲတဖက်ကန်းကိုရောက်ကြပါတယ်မဟာကပိနမင်းကြီးနဲ့တကွအမတ်တထောင်တို့ဟာနီလာဝါဟိနမြက်ကိုဖြတ်ကူးပြီးတော့ရှေ့ကိုခီစစ်ကြတဲ့အခါမှာရှစ်မိုင်ကျဲပြီးတော့ရှစ်မိုင်နဲ့တဲ့စန္ဒဘာဂာလို့ခေါ်တဲ့မြေကြီးတစင်းကိုတွေ့ကြပြန်ပါလေ မင်းကြီးအားရှင်ဤတိုင်းမဲဒိဋ္ဌံပြီးတော့တဏ္ကာဂုဏောကိုအာယုံပြုကာတတိယကာထာကိုရွတ်ဆိုပူဇော်ပြန်ပါလေတတိယမြောက်ကာထာကိုရွတ်ဆိုပူဇော်ပြီးမြတ်ကိုဖြတ်ကူးတဲ့အခါမှာလည်းပဲရှိကလို့အန္တရကင်းကင်းနဲ့လွယ်ကူချောမောစွာတစ်ဖက်ကမ်းကိုရောက်ရှိကြပါရမဟာကပိနမင်းကြီးနဲ့အမတ်တောင်တို့ဟာစန္ဒဘာကမြတ်ကိုဖြတ်ကူးကြပြီးနောက်မြတ်စွာဘုရားထံမှောက်ရောက်ရှိကြပါလေ မြတ်စွာဘုရားရဲ့အန္တောပမှာတရားနာကြရလို့အလုံးသောတာပတ္တိဘုံမှာတည်ကြပြီးတော့အေဟိဘိက္ခုယဟန်တော်များဖြစ်ကြပါရယ်ဆက်လက်ပြီးယဟန်ဘုရားမှာပဲကမဋ္ဌာန်းတရားအတုလို့မကြခင်မှာပဋိတံဗိဒာပတ္တယဟန်နာအရှင်မြတ်များဖြစ်တော်မူကြပါရယ်မဟာဂဗိနမင်းကြီးနဲ့အမတ်တောင်တို့မြတ်စွာဘုရားထံသွားရောက်ကြကြောင်းဂုံးသင်900တို့ရဲ့ပြောကြားခြင်းအရာတိရှိရတဲ့ မိဗျ <ip> ာကြီးအနောဇာဒေဝီနဲ့အမတ်ကတော်တထောင်တို့ဟာလည်းမင်းကြီးနဲ့အမတ်တို့လိုမျက်စွာဗျာထန်လိုက်သွားကြတဲ့အခါမှာအမြည်ကြီးသုံးမြစ်ကိုဖြတ်ကြကူးကြရပြန်ပါလေ။မြစ်တွေကိုဖြတ်ကူးတဲ့အခါမှာမင်းကြီးတို့လိုအဋိဌံပြုပြီးတော့ရတနာသုံးပါးရဲ့ဂုဏ်တော်တွေကိုအာယုံမြူကာဂါထာသုံးဟုတ်ကိုရွတ်ဆိုပူဇော်ကြပါလေ။ဂါထာတော်ရဲ့အစွမ်းကြောင့်ဘေးမသင့်ရံမခပဲမျက်စွာဗျာဓမ္မော့ရောက်ရှိကြပြီးတော့ တရားဒေသနာတော်များနာကြားကြရလို့သောတာပန်ဖြစ်ကြကာဥပလဝွန်သီရိမတ်ရဲ့အကူအညီဆောင်ရွက်ပေးမှုကြောင့်အလုံးဘိက္ခုနီများဖြစ်ကြရပါတယ်အထူးအဖြင့်သီရိပိစကပြောကြားလိုတာကတော့ဂါထာတော်ကိုရွတ်ဆိုပူဇော်တဲ့အခါမှာရတနာမြတ်၃ပါးရဲ့ဂုဏ်တော်တွေကိုအာယုံမြုပ်ပြီးတော့ယုံကြည်စွာရွတ်ဆိုပူဇော်ရန်ဖြစ်ပါတယ်ယုံကြည်စွာရွတ်ဆိုပူဇော်ရတူတိုင်း အစီအတာအန္တရေမြတ်မှို့ချမတွေ့ကင်းကြပါစေလို့စန္ဒပြုလျက်ဂါထာတော်များကိုရွတ်ဆိုပြပါမယ်ဘောဝသောတံဟဝေဘုဒ္ဓတိန်တော်လောကံတကူဝိဓုဘောဝသောတံဟဝေဘုဒ္ဓတိန်တော်လောကံတကူဝိဓုဧတေနသဇာဝောဇေနာအဂမဏံမေသမိတ်ဆတု ဒါကပထမဂါထာဖြစ်ပါတယ်။နောက်ဒုတိယဂါထာကိုဆက်လက်ပြီးတ <laughs> ော့ရွတ်ဆိုပ <laughs> ြပါမယ်။ယထိတန်တိကမောမေဃောမောက်ခောစေသန်တိကံဒုက္ခံယထိတန်တိကမောမေဃောမောက်ခောစေသန်တိကံဒုက္ခံအေဒေနသဇာဝောဇိနအဂမဏံမေသမိတ်ဆတုနောက်တတိယဂါထာကတော့ တံဃောဝေဒ <maz> ိနာကန္တာရောပုံညခေတောနှုတ်တရောတံဃောဝေဒိနာကန္တာရောပုံညခေတောအနှုတ်တရောဣဒိနာသစ္ဆဝဝဇိနာဂမနံမေတမိတ်ဆဒူခါတာရောများရဲ့အနှစ်ကိုလည်းပဲရွတ်ဆိုပြပါမယ်ဘုဒ္ဓေါလောကထောထမြတ်စွာဘုရားသည် ထဝေစင်စေဘောဝသောတ္တဘောဝသုံးွယ်ရိပိညေကိုတိန်တော်နိဗ္ဗုထုတ်ယောက်ခုမြောက်တော့မူပြီလေပြီလောကံတကူလောကယစုံးတို့ယောက်တော့မူလေပြီဝိ दु ခတ်သိန်တော်တရားတို့ကိုပိုင်းခြားတင်တင်သိမြင်တော့မူလေပြီဣဒိနာသစ္စာဝဇိနာဝဇိမင်္ဂလာဤသစ္စာစကားကြောင့်မေအကျွန်ုပ်ဤ ကမဏခီသွာရာလမ်းတစ်လျှောက်တွင်အစအစအာရအစဉ်ပြီချုံးမောခြင်းသည်တမိတ်တူထမြောက်ဂုံလုံးပြည်စုံပါစေသတည်းဒုတိယဂါထာရဲ့အနှစ်ကတော့မေဃောအာရိယမေခင်ရှေ့ပါသည်ယန္တိစင်စဲတန်တိကမောနိဗ္ဗာန်ထုတ်ကြောက်ယူရောက်စေနိုင်ပါ၏ ဘောဂောသရိယမေဖြင့်ရောက်အပ်သောနိဗ္ဗာန်တတရားတော်မြတ်သီလီစေဇန်တိကံသူကံချမ်းသာစေချမ်းသာအမှန်ဧကမသွေဖြစ်ပါပေ၏ဣဒိနာသစ္စာဝဇိနာဝဇီမင်္ဂလာဤသစ္စာစကားကြောင့်မေအကျွန်ုပ်ဤကမနာခยี้တွားရာလမ်းတစ်လျှောက်တွင်အစက်အယားအစဉ်ပြေချောမောခြင်းသည် သမိဿတုထမ်းမြောက်ကုန်လုံးပြည့်စုံပါစေသတည်းနောက်တတိယဂါထာတော်ရဲ့အနှစ်ကတော့တန်ခေါအာရိယတန်ခါတော်မြတ်သည်ဝေစင်စေတ္တဏ္ဍကန္တာတော်တန်တရာခကြီးငယ်ကိုကူးမြောက်ပြည့်ဖြစ်တော်မူပါ၏နုဒ္ဓရတော်တုမရှိလွန်မြတ်ပြီးသောပုံညက်ကေတောကောင်းမှုမျိုးစီကိုစိုက်ပျိုးကြချေချာယ လေယာမြင့်စေပုန်ညာခေလဖြစ်ပါ၏အေဒိနာသစ္စာဝဇိနာဝဇီမင်္ဂလာဤသစ္စာစကားကြောင့်မေအကျော်နှုတ်ဤကမဏခยี้ดွားရလန်းတျောက်တွင်အစစအရာရာအစဉ်ပြီချုံးမောခြင်းသည်တမိษဇတူထမ်းမြောက်ကုန်လုံးပြည့်စုံပါစေသတည်း